တရင်နဘတ်ကြထိမ့်သိမ့်ခဲ့ပြီနော်အော်တိုဘာလ26ရက်နေ့နှစ်ပိုင်းမှာအာမခန်နဲ့ပြန်လည်ပေးခဲ့တဲ့11 Media Group မှာဂျာနယ်လစ်3ဦးအပေါ်ယုတ်တိမရှိပဲတရားစွဲဆိုထားခြင်းအားယုတ်သိမ်းပေးရန်နေစီမချသတင်းတောက်များအဖွဲ့ RSF ကထိုနေ့မှာတောင်းဆိုခဲ့ပြီး၎င်းတို့ကိုထောင်ချခြင်းအားပထမနေရာတွင်ထားပြီးဘယ်တော့မှမလုံဆောင်သင့်ကြောင်းထုတ်ပြန်ခဲ့ပါတယ်။11 Media Group မှာဂျာနယ်လစ်3ဦးမှာအေဒါချုပ်ကိုကျော်စောလင်တောင်ဝင်ကန်အေဒီတာကိုနီမင်းကော်ဒေါက်တာမင်းလွင်နဲ့သတင်းတောက်ချုပ်ကိုဖြိုးဝေဝင်းတို့ဖြစ်ပြီးရန်ကုန်တိုင်းအစိုးရအဖွဲ့အားအကြီးအကျယ်ပြည့်စုံမှုဖြင့်၎င်းတို့ကတရားစွဲဆိုထားဆဲဖြစ်ပါတယ်။အော်တိုဘာလ7ရက်ထက် Weekly 11 Channel မှာသတင်းတောက်ချုပ်ကိုဖြိုးဝေကအမြဲတမ်းရှုံးနေတဲ့73စီဆိုင်တွေပိတ်ရေးငွေချေးသူဘယ်သူမှမသိရတဲ့အကြောင်းကားနဲ့လူနံမီပေါက်ပြည်သူ့ရှယ်ယာဆိုတဲ့သတင်း30ချက်ဆောင်ပါကိုရေးသားခဲ့ပါတယ်။အဲ့ဒီသတင်း30ချက်ဆောင်ပါဟာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုအကြီးအကျယ်ပြည့်စုံတဲ့အတွက်ကြောင့်ဆောင်းပါးရေးသားသူအပါအဝင်အေဒီတာချုပ်ကိုကျော်စောလင်တောင်ဝင်ကန်အေဒီတာကိုနေရီမင်းတို့ကတရားဆွဲဆိုခဲ့ပါတယ်။နိုင်ငံပိုင်မီဒီယာကနေအများပြည်သူသိအောင်ဝင်ချတောင်းဝင်မည်ဆိုရင်၎င်းချန်နယ်နဲ့တုံးကိုတရားဆွဲဆိုထားတဲ့အမှုကရုပ်သိမ်းမိပြီဖြစ်ကြောင်းလွန်ခဲ့သောရက်ပိုင်းမှာတောင်ဝင်ရှိသူတဦးကပြောကြားခဲ့ပါတယ်။အခုကိစ္စဟာစစ်အစိုးရလက်ထက်ကဂျာနယ်လစ်တွေကိုအစိုးရဆောင်ဖြုတ်ခွင်းတာနဲ့ပုံစံအတူတူပါပဲ။ 11 Media Group ကပြည်သူအကြိုအတွက်စာဝင်ပေးနေကြတဲ့ဝန်ထမ်းတွေကိုတရားဆွဲထားတာချက်ချင်းရုပ်သိမ်းမိဖို့ကျွန်တော်တို့တောင်းဆိုပါတယ်။သတင်းမီဒီယာလွတ်လပ်ခွင့်ချိုးဖောက်မှုတွေကြောင့်စိုးစိုးရွားရွားထိခိုက်သွားတဲ့မြန်မာဒီမိုကရေစီအသွင်ကူးပြောင်းရေးအပေါ်ယုံကြည်မှုကလည်းအခုချိန်မှာမေခွန်းထုတ်စရာဖြစ်နေပါတယ်လို့နယ်စည်းမချသတင်းတောက်များအဖွဲ့ RSF ရဲ့အာရှပစိဖိတ်ရေးရာဌာနခွဲအကြီးအကဲဒန်နီယယ်ဘက်စတက်ကပြောကြားခဲ့ပါတယ်။ယခုနှစ်အစပိုင်းမှာစ၍သတင်းလွတ်လပ်ခွင့်တိပါခန့်နေရခြင်းကြောင့်ကမ္ဘာသတင်းလွတ်လပ်ခွင့်ညွန်ကိတ်မှာနိုင်ငံပေါင်း180ရှိသည့်အနက် RSF ကမြန်မာနိုင်ငံကိုအဆင့်139သတ်မှတ်ခဲ့ပါတယ်။